ကချင်ပြည်နယ်မြစ်ကြီးနားမြို့မှာဒီကနေ့စက်တင်ဘာလ16ရက်နေ့မနက်6နာရီကအုံဆုံးလွန်ထင်းသိမ်းရေးနေ့အထိုင်အမှတ်လူမှုစပိန်စီပွဲပြုလုပ်ခဲ့ပါတယ်။အဲ့ဒီပွဲကိုတော့မြစ်ကြီးနားမြို့မိုးလုံလေလုံဘောလုံးကွင်းရှိကစတင်တာထွက်ခဲ့ကစေမိုင်စီးနှင်းခဲ့လို့သိရပါတယ်။စပိန်စီနေရမှာလမ်းတစ်လျှောက်အုံဆုံးလွန်ထင်းသိမ်းရေးအသည့်ပညာပေးလက်ကမ်းစာဆောင်ဖြန့်ဝေတာတွေကိုလည်းပြုလုပ်ခဲ့တယ်လို့သိရပါတယ်။ပါဝင်ဆုံးတော့ထင်းထင်းရင်းရင်းပါဝင်ရတာဒီနေ့ကျွန်တော်တို့ပါဝင်ချင်းထင်းထင်းရေးလောက်တဲ့ညမှာကျွန်တော်ပုံဆုံးတော့အန်ဒီများနေပြီဆိုတာဒါညင်းလို့မရတဲ့အချက်ဖြစ်တယ်ပေါ့နော်အဲ့ဒါကြောင့်ကျွန်တော်တို့တတ်နိုင်ဆုံးဒီပုံဆုံးတော့ထင်းထင်းရေးပေါ့နော်ဒီပုံဆုံးတော့ဟိုထိခိုက်စေတဲ့ဒီအကြောင်းအရာပေါ့နော်ဒီကာဗွန်ဒိုင်အောက်ဆိုက်ထုတ်လုပ်တာတွေဒီမော်တော်ကားတွေစက်ကြီးတွေများလာတာတွေဒီဥစ္စာတွေကိုကျွန်တော်ရှော့ချဖို့ရည်ရွယ်ချက်နဲ့ကျွန်တော်စပိန်စီးတာကိုကျွန်တော်ရင်းတဲ့ချင်တဲ့ဘောနဲ့ပါဝင်ဖြစ်ပါတယ်အဲ့ဒီစပိန်စီပွဲမှာမြစ်ကြီးနားမြို့ပေါ်ကစပိန်စီဝါသနာရှင်60ခန်းနဲ့ကချင်ပြည်နယ်အစိုးရအဝင်ကြီး3ဦးလည်းပါဝင်စီးနှင်းခဲ့တယ်လို့သိရပါတယ်